အားလုံးပဲမင်္ဂလာပါအင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G7 သင်ယူအခန်း2ရဲ့ Lesson-11 ပဲဖြစ်ပါတယ်ဆိုတော့ပုံစံနံပါတ်2ကိုဆက်လက်လေ့လာလိုက်ရအောင်ပါပုံစံနံပါတ်2မှာအောက်ပါတို့ကိုရှင်းပါလို့ပြောထားပါတယ်အဖြေကိုထက်ကိန်းတစ်ခုတည်းဖြင့်ပြပါလို့ပြောထားပါတယ်နံပါတ်ကကြီး3 power 5 by 3 cube လို့ပေးထားပါတယ်အခြေတူချင်းစားရင်ထညွန်းချင်းနှုတ်ပါတယ်အပေါ်ကများရင်အပေါ်တက်နှုတ်ပါအောက်ကများရင်အောက်ဆင်းနှုတ်ပါအပေါ်အောက်ကြည့်တဲ့အခါမှာအပေါ်တန်မိုးကများပါတယ်ထို့ကြောင့်အပေါ်ကိုတက်နှုတ်ပြရမှာဖြစ်ပါတယ်ဒါဆိုရင်3 power 5 minus 3ပဲဖြစ်ပါတယ်5 minus 3ရရှိလာသောတန်မိုးဒီ2ပါတန်ဖိုးကိုပြောပါဆိုရင်3 square ပဲဖြစ်ပါတယ်ဒါဒီထက်ကိန်းတစ်ခုတည်းဖော်ပြခြင်းပါနံပါတ်ခါကွေး2 power 6 by 2 power 5လို့ပေးထားပါတယ်အပေါ်တက်နှုတ်ပါမယ်နှစ်တစ်ထပ်ပါရရှိလာသောတန်ဖိုးဒီ2ပဲဖြစ်ပါတယ်နံပါတ်ကငယ်minus 4 the whole power 8 by minus 4 the whole power 5လို့ပေးထားပါတယ်အပေါ်ကများရင်အပေါ်ကိုတက်နှုတ်ပါတယ်ရရှိလာသောတန်ဖိုးသည် minus 4 the whole cube ပဲဖြစ်ပါတယ်နံပါတ်ကကြီးအခြေတူရင်းစားရင်ထညွန်းချင်းနှုတ်ပါတယ်ဒီမှာထညွန်းကချမ်းပါဒီမှာထညွန်း3ပါနှုတ်လိုက်ရင်ဆရာတို့7ပဲဖြစ်ပါတယ်ရရှိလာသောတန်ဖိုးသည်5 power 7ပါနံပါတ်က3 power 40 by 3 power 8လို့ပေးထားပါတယ်အခြေတူချင်းစားရင်ထညွန်းချင်းနှုတ်ပါတယ်40တဲ့ကနေ8ကိုနှုတ်ရင်10ပါရရှိလာသောတန်ဖိုးသည်3 power 10ပဲဖြစ်ပါတယ်နံပါတ်စာလုံး minus 7 the whole power 60 by minus 7 the whole power 9လို့ပေးထားပါတယ်အခြေတူချင်းစားရင်ထညွန်းချင်းနှုတ်ပါတယ်16တဲ့ကနေ9ကိုနှုတ်ရင်7ပဲဖြစ်ပါတယ်ရရှိလာသောတန်ဖိုးသည် minus 7 power 7ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့ပုံစံနံပါတ်2ရဲ့ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ